ငါပွဲမှာလဲဆုံးရည်စိတ်ကတော့အဲ့လိုဆက်လုပ်တဲ့ရရှိတယ်။ပွဲပြီးမှသာလုံးကြွားပါတော့။အခုဒုတိယပွဲလဲဆက်လုပ်တဲ့ရလဲအဲ့လို pressure ပြားကော်ဖီကနေတောက်ဆုံးအဲ့လိုဘေးနားနေသားလို့ဘာမှမဖြစ်ပါဘူးလုပ်ပါလုပ်ပါလို့ပြောနေသူကအဲ့လိုဒီနေ့ဒီချိန်ကြီးရောက်တာပေါ့နော်။မနစ်ကလည်းတော့ full house ပဲပေါ့နော်။အဲဆိုင်ပြည့်ပဲ။ဒီနေ့လဲပြည့်ပဲပြည့်မယ်ပေါ့နော်။ပြည့်မှာဆိုတော့အရင်လေးကျေးဇူးများကြီးတင်ပါတယ်ဒီလိုမျိုးပွဲလုပ်နိုင်အောင်အမြဲ support ပေးပရိသတ်တွေကိုပေါ့နော်။ဒီနှစ်ကတော့အဲ့လိုမနစ်ကနည်းနည်းပိုကောင်းအောင်ပေါ့နော်။ဒီ additional player တွေလည်းပါတယ်။ပြင်ထန်စာတွေလည်းပါတယ်ပေါ့။အဲ့လိုလေးတော့ဟိုအကောင်းဆုံးတော့ကြိုးစားပြင်ဆင်နေပါတယ်။นี่ก็တော့อยงရဲ့ buddy ဒီဆန်ไก่นี่ buddy show အတွက်ကို final rehearsal တိုက်နေရပါဟုတ်မရှင်ကတော့အထူးအောင်မြင်ဖို့조사နေပါတယ်ဆန်ไก่นี่ကြာရင်အကောင်းဆုံးဖြော်ပြနိုင်အောင်ပေါ့เนาะอยงတည်တည်ချာလေးခောက်ခောက်ခါခါပြင်ဆင်ပြီးတော့ရှင်นี่တိုက်နေရပါဒီရရဟိုပွဲပထမပွဲမှာလဲဆုံးရည်စိတ်ကတော့အဲ့လိုဆက်လုပ်တဲ့ရရှိတယ်ပွဲပြီးမှသာလုံးကြွားပါเนาะအခုဒုတိယပွဲလဲဆက်လုပ်တဲ့ရလဲအဲ့လို pressure ပြားကော်ဖီကနေတောက်ဆုံးအဲ့လိုဘေးနားနေသားလို့ပဲဘာမှမဖြစ်ပါဘူးလုပ်ပါလုပ်ပါလို့ပြောနေသူကအဲ့လိုဒီနေ့ဒီချိန်ကြီးရောက်တာပေါ့နော်ဒီအားဖြင့်အဲအရင်ကုန်မှုတွေကတော့ရှိနေပါတယ်အာဖြစ်တာပေါ့ဖြစ်တာပေါ့အယွန်းဒီလိုမျိုးပွဲတွေဟိုမနစ်ကလည်းလုံအောင် full house ပဲပေါ့နော်အဲဆိုင်ပြည့်ပဲဒီနှစ်လည်းပြည့်ပဲပြည့်မယ်ပေါ့နော်ပြည့်မှာဆိုတော့အရန်လေးကျေးဇူးများကြီးတင်ပါတယ်ဒီလိုမျိုးပွဲတွေလုပ်နိုင်အောင်အမြဲ support ပေးပရိသတ်တွေကိုပေါ့နော်ကော်ဖီခု90လောက်ပဲကျန်တော့အဘလိုကန်သားဆိုပြောတာပေါ့ကိုလုပ်တဲ့ပွဲလေးအောင်မြင်စီကန်းနဲ့ဖြစ်မှာဆိုလေအတိုင်းမတည်ဝမ်းသာပါတယ်ဟိုဘယ်လိုပြောမလဲခုံအားပေးကြတဲ့ပြဿနာတွေလည်းအများကြီးတင်ပါ26နှစ်ဆို26ပုတ်အဲ့လိုလေလုပ်ထားပါပဲ26ပုတ်ဆိုအဓိကတော့ဟိုကိုလုံးဝဟိုအဆင်ပြေပြေနဲ့ဖြောပြေနိုင်အောင်ပဲအဓိကတော့ကြိုးစားနေရပါတော့26နှစ်လောက်လीဆိုမယ်လေဒါတဲခွဲချင်းအဲတဲခွဲချင်းအဲ့လိုဆိုရတာကြိုက်လို့ပါအယုံကိုရတယ်လေပြီးတော့လေရုံရဲ့တချင်းလေးကိုလည်းပြည့်တက်တွေကလည်းထပ်တူအပိနာဆင်ညာဖြစ်တဲ့အတွက်ဒီအချင်းလေးဆက်လုပ်ဖြစ်နေတာကိုကိုကလေးလေးပဲလုပ်နေရောမှာပြောနေကလေးကိုအယူရအောင်ဆိုနေပါအောင်ကိုကိုကလေးလေးပဲလုပ်ပါအောင်မယ်ဟောအဲ့လိုငငယ်လေးကကြိုက်တာလို့တဲခွဲတချင်းနားဟာကြိုက်တယ်အဲ့လိုချစ်တချင်းချွတ်ချိုလေးထက်လို့တဲခွဲတချင်းအေးလေးနားဟာညောပူကြိုက်တော့လေအခုခုအရှင်းနေဆိုပြတော့လေအဲ့လိုမျိုးတိုက်ပြီးပို့ပြီးရွေးချယ်ပြီးတော့ဆိုဖြစ်သွားတာပါဟာအယွန်းရဲ့တချင်းလေးတွေကလည်းပြိတ္တတော်များများလည်းတိကျတာဆိုတော့လေအဲ့ထဲကလည်းတို့ဘာလေးလိုင်းပြိတ္တတွေကဘာလေးဆိုစေခြင်းလဲပို့အဲ့ဒါလေးတိကျတော့အဲ့လိုလေးရေးတင့်ဖြစ်သွားတာပါအော်ရေးရလို့ရမလဲသူလည်းကြိုက်တယ်လေသူလည်းကြိုက်တယ်ဆိုတော့သူကတော့အမြန်ကိုဟိုတချင်းလေးတွေလည်းရွေးချယ်မှုပိုင်းမှာလည်းသူလည်းပေါ့ဟိုရွေးဝင်ပြီးတော့ရွေးပြဖြစ်ပါတယ်အဲ့တော့ကိုပါဆုံးမဲ့ဆိုတော့တော်အဆရတိနေရဆိုတော့လေအဲ့လိုမျိုးရောမရစ်ပါဘူးဒီနှစ်ကတော့အဲ့လိုမနှစ်ကနည်းပိုကောင်းအောင်ပေါ့နော် additional player တွေလည်းပါတယ်ပြင်ထန်စာတွေလည်းပါတယ်ပေါ့အဲ့လိုလေးတော့ဟိုအကောင်းဆုံးတော့ကြိုးစားပြင်ဆင်နေပါတယ်ဒီနှစ်ကအဲ့လိုထုတ်ဖို့တော့မရှိဘူးဒါပေမဲ့ပွဲမှာတော့အလိုဆိုဖို့ရှိတယ်ပေါ့နော်အဲပွဲလာတဲ့လူကတော့ဒီအချင်းတစ်ဆွဆွေးလေးလာအောင်ပါပေါ့ပွဲလာမှာလည်းကြည့်ရမယ်အဲပွဲလာမှာပဲကြည့်ရမှာပေါ့အဓိကတော့အသေးကွဲမယ်ကွဲတဲ့ပုံလေးကွဲမယ်မြူးတဲ့ပုံလေးမြူးမယ်အဲ့လိုမျိုးလေးတော့လုပ်ထားတယ်အဓိကကိုရမ်းပြင်းနေတဲ့တချင်းလေးလုံမယ်ဆိုတာတစ်နှစ်ကျော်လောက်ရှိပြီပြောထားတာသူနဲ့တချံပွဲတစ်ခုမှဆုံတော့ရှင်းလို့ကြမယ်ပေါ့ကိုရီမောင်နှမရေဆိုတော့အဲအဲ့ဒါဆိုလည်းကိုရမ်းပြင်းရေးပြီပေါ့အရင်လုံးကြမယ်အဓိကကတော့ကိုရမ်းပြင်းတိုက်ပြီးလဲအရင်ဆိုကြည့်ချင်တာနဲ့နှစ်ယောက်တူတူခေါ်လဲလုဖြစ်သွားတာပါအဲခက်ခဲရပေါ့ဟိုအရင်အေးလေးရဆိုတော့သူ့ဟာနည်းနည်းမြန်တော့မြန်တယ်လေမြန်တဲ့အပြင်ဟိုလိုစာသားလေးရလဲဟိုနည်းဆန်းဆန်းပြပြလေးဆိုတော့နည်းနည်းတော့တိုင်တော့ပတ်တာပါဒါပေမဲ့အဲ့တော့သူမှုလေးရတော့လေချောချူနဲ့ပဲအတန်တင်းပြီးတော့ထုတ်ဖြစ်သွားတယ်တော်မှာအဲ့လောက်မတင်တာဟုတ်အဲ့တချင်းကြတော့လေဟိုပြီးတော့အဲ့ဒီကြောင့်ကလည်းဓာရီဖြစ်နေတယ် reach တွေကြရတယ်လားမသိဘူးအရင်အဲ့လိုမျိုးကြောတတော်တိတ်မတင်ပြတော့နောက်မှ reach တွေကြတော့အဲ့လိုတချင်းလေးကအဲ့လောက် reach မရတော့ဘူးထင်တာဒါပေမဲ့အဲ့အဲ့ပိုင်းလေးကိုအရင်ပိုင်းလေးကိုကိုရမ်းမီပိုင်းလေးလည်းပေါက်တယ်အဲ့အဲ့တော့ဝမ်းတာပါတယ်ဟိုအပေးပြည့်တဲ့တချင်းလေးကြတော့ program ကတော့ထပ်ပြီးတော့ကန်းလန်းလာခဲ့ရင်တော့အရင်လို့ဖြစ်မှာပါဒါပေမဲ့အဲ့ဒါကြောင့်အရင်စတော့လေဝိတ်နေတာအပြောင်းရတယ်ကိုအကိုတွေနဲ့ကိုရဲတို့ရောကိုသားညီတို့ကိုသဲတို့ရောကိုကျိုးတို့ရောနဲ့သွားတာဆိုတော့လေခီးရေသွားတာဆိုတော့ပို့ပြီးတော့လည်းရင်းနှီးမှုရတယ်ပြီးရင်ပျော်လဲပျော်တယ်ပြီးတော့ပရိသတ်တွေနဲ့လည်းဒီလိုစီစဉ်သေးမှာပါဝင်ပြအရာအတွက်လည်း
အဲဘယ်လိုပြောမလဲတွန်းတဲ့ထိတွေ့မှုတွေလည်းနီးတယ်ပေါ့နော်ဒီခါကျတော့ဝမ်းသာပါတယ်ဆိုတော့အဲ2025ရဲ့မှာလာမယ်တဲ့အဲခါမှာအဲခါမှာပဲမေးလိုက်ပါလို့အဲ surprise ပေါ့နော်ဒါကတော့အရင်လဲကြိုးစားထားပါတယ်အဲ့တော့2025ရဲ့မှာတော့လာပါလိမ့်မယ်အချင်းစားကူးရမှာလေဒီစားကူးခတ်တော့အဲ့အားလေးဆောင်းကြည့်ပါလို့ပြောတော့အဓိကတော့လေဟိုလိုမတူတဲ့အနုပညာလေးတွေကိုချပြနေတာဆိုတော့ကိုကတော့ပရိသတ်တွေကိုနီးမျိုးစုံနဲ့ချပြနိုင်အောင်တော့ကြိုးစားရဆိုတော့လေအရင်အကောင်းဆုံးတော့ကိုရလာတဲ့အဲတာဝန်တစ်ခုပေါ်မှာအကောင်းဆုံးတော့ကြိုးစားပြီးတော့လုပ်ပါတယ်ဟုတ်အရင်အချက်ပရိသတ်တွေဒီ immediate interview လေးကိုကြည့်ရင်ဖြစ်ဖြစ်ဒီပွဲကိုလာဖို့အတွက် ready ဖြစ်နေကြတဲ့အဲပရိသတ်တွေကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောချင်ပါတယ်အရင်သချင်းလေးကြိုက်ကြတဲ့ပရိသတ်တွေကိုပေါ့နော်ပြီးတော့ဒီနေ့လာပြီးရဲ့ media ကိုအညီကောင်မတွေအားလုံးလည်းကျေးဇူးများကြီးတင်ပါတယ်လို့အဲအရင်အများကြီးဆက်ပြီးကြိုးစားပါအောင်မယ်လို့ပြီးတော့အဲတေဘယ်လေးလည်းနည်းနေပါပြီလို့တကယ်လို့အရင်ပွဲကိုလာကျင်တာဆိုလို့ရှိရင်အမြန်လေး result လုပ်ဖို့တော့ကိုပြောချင်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်